ဟုတ်ကဲ့မင်္ဂလာပါခုကျွန်တော်ရဲ့ဒီလျှက်တစ်ပြက်လိုက်စေးမှာဆိုရင်ကျွန်တော်ရောင်းပေးမဲ့ item လေးကတော့၃မျိုးပေါ့၃မျိုးဆိုတာဆိုင်းနဲ့၃မျိုးဖြစ်သွားတာပေါ့ပုံမှန်အဓိကရောင်းပေးချင်တာကအဓိကကျွန်တော်လျှက်တစ်ပြက်လိုက်စေးမှာရောင်းပေးချင်တာကတော့ကျွန်တော်ဒီယူပေါင်းကထုတ်တဲ့ power station မှာ power station ဒီမှာဆိုလို့ရှိရင်ဒီယူပေါင်းကထုတ်တဲ့ power station ဆိုလို့ရှိရင်သူကဖတ်ချက်ရတယ်ဗျာဖတ်ချက်ကြရတယ်ပြီးတော့လို့ရှိရင်သူ့ရဲ့အားသာချက်ကကြတော့ကျွန်တော်တို့ဒီ secret lighter ကနေ secret lighter နဲ့အားတွင်းမယ်ဆိုတဲ့တွင်းလို့ရတယ်ဒါမှမဟုတ်လို့ရှိရင်လည်းသူ့ရဲ့ဖတ်ချက်ဆိုတာကကျွန်တော် AC နဲ့တွင်းမယ်ဆိုရင်တော့ကျွန်တော်ဖတ်ချက်ရမယ်ကျွန်တော်တစ်ချက်စမ်းလို့ကြည့်လိုက်မယ်နော်ဒါဆိုရင်သူခွန်ကြီးကြီးမင်္ဂလာပါဗျာဟုတ်ဒါကဆိုလို့ရှိရင်သူကဒီအားသူကဝက်900ထိတွင်းမယ်တွင်းပေးတယ်ဗောနော်ဖတ်ချက်ဖြစ်တဲ့အတွက်သူကပုံမှန်ဆိုရင်480 490လောက်နဲ့အားတွင်းတာဖြစ်တဲ့အတွက်သူရဲ့ဒီဖူးချ0 to 100ဆိုလို့ရှိရင်တော့ကျွန်တော်တို့ကျွန်တော်ထင်တယ်တနားီမိနစ်40လောက်ဆိုရင်တော့ဖူးချဖြစ်ပြီအခုဆိုရင်ကျွန်တော်ဒီကောင်လေးရတော့ကျွန်တော်ပန်ကာလေးတွေတအားဘူးလို့မလို့ကျွန်တော်ပန်ဒီကောင်လေးရတော့ကျွန်တော်တို့ကားတွေဘာတွေပေါ်မှာထားတဲ့ပန်ကာလေးတွေပါဒီကောင်လေးတွေကဝက်အများကြီးဆွဲဦးကြအကယ်၍ကျွန်တော်တို့ကပါဝါဘန်နဲ့တုံးမယ်ဆိုရင်တုံးလို့ရတဲ့ပန်ကာလေးပါနော်ကျွန်တော်တို့ဈေးနှုန်းလေးတစ်ချက်ကြည့်ပြီးမယ်နော်ဒါဆိုရင်အခုကျွန်တော်ဒီကောင်လေးပါအဓိကတော့ကျွန်တော်စမ်းပြချင်တာကတော့ဒီမှာဆိုလို့ရှိရင်ကျွန်တော်ဒီမာဂီတာရဲ့တုံးချက်ဖောင်းနဲ့ကျွန်တော်စမ်းပြပေးမှာဖြစ်ပါတယ်နော်စမ်းပြပေးမှာဆိုတော့နည်းနည်းလေးဟိုဖျက်ရတဲ့လိုက်ရှင်းဆိုတော့အကြာကြီးတော့မဟုတ်ပါဘူးနော်ခဏတစ်ဖြုတ်ပါပဲအခုကျွန်တော်ဒီအပြတာပေးထားတယ်အောက်မှာအခုဒီကျွန်တော်ပါဝါယူတုံးထားတယ်ကျွန်တော်တို့ပါဝါစတေရှင်ကတော့ကျွန်တော်တို့ယူပေါင်းကထုတ်တယ် EN900 ကျွန်တော်900ဝဲရှိတဲ့ပါဝါစတေရှင်မှာဈေးနှုန်းကတော့ကျွန်တော်တစ်ချက်ကြည့်ပေးပါမယ် EN900 ကဈေးနှုန်းနေနဲ့ဆိုရင်တော့14,500ချက်ပါကျွန်တော်တို့ရန်ကုန်မြို့တွင်းဆိုပို့ကဖရီဒီကောင်ကအားသာချက်ကကြတော့သူကပြီးဝဆိုင်ဝေးထွက်တယ်ဗျဒီဝါဆိုင်ဝင်ထွက်တာဖြစ်တဲ့အတွက်သူကသူ့ရဲ့အာသာချက်ကတော့ဘယ်လိုမျိုးပေါ့ဒီပစ္စည်းတော်တော်များများနဲ့အိမ်တုံးပစ္စည်းတော်တော်များများနဲ့တွဲတုံးလို့ရတယ်သူကကျွန်တော်တို့ EN900 ဝက်ဟာဝါအနေနဲ့ဆိုရင်614ဝက်ဟာဝါရှိတယ်614.4ဝက်ဟာဝါရှိတယ်ကျွန်တော်တို့ပြီးဝါဆိုင်ဝင်ထွက်ပြီးတော့ဘက်ထရီရဲ့ဒီကျွန်တော် capacity ပေါ့ဘက်ထရီ ampere အနေနဲ့ဆိုလို့ရှိရင်တော့ကျွန်တော်တို့39,200မီတာ MPI ရှိပါတယ်လိတီယံအိုင်ယွန်ဖော့စဖိတ်ကိုတုံးထားပါတယ်နော်ဟုတ်ချာကျင်တန်းရတော့တနာရီမိနစ်40ပါနော် 0 to 100ကိုဒေါ်ဆွေလင်းမင်္ဂလာပါမယ်ရင်ဆန်းမင်္ဂလာပါကြကိုတက်ဖြိုးအောင်မင်္ဂလာပါဒီကျွန်တော်တို့ဒီကောင်လေးက EN900 ကျွန်တော်ယူပေါင်းကထုတ်တဲ့ Power Sideway ထွက်တဲ့ Power Station ရတော့ဈေးနှုန်းအနေနဲ့ဆိုရင်တော့14,500ချက်ပါနော်ကျွန်တော်တို့ရန်ကုန်မြို့လင်းဆိုရင်အင်ရောက်ဝေချင်ရှိတယ်တချို့အင်ရောက်ဝေချင်ရှိတဲ့မြို့တွေလည်းရှိတယ်အကယ်၍အင်ရောက်ဝေချင်မရတဲ့မြို့တွေဆိုလို့ရှိရင်တော့ကျွန်တော်တို့ကပစ္စည်းဒီငွေကြေးတွဲပြီးတော့ကျွန်တော်ကိတ်ချပေးပါတယ်မတ်တွန်းအင်ချွေမင်္ဂလာပါဗျာနော်ဟုတ်အဲကျွန်တော်ဒီအပေါ်မှာကားလေးပေါ်မှာတုံးတယ်ကျွန်တော်ဒီကုတ်ကူးလောင်းအထုတ်တဲ့ပန်ကားလေးပေါ့နော်ဒီကောင်လေးဆိုရင်ကျွန်တော်ရှိဒီကောင်လေးဆိုလို့ရှိရင်တော့ဒီပန်ကားလေးရဲ့ဈေးနှုန်းတစ်ချက်ကြည့်ပေးမယ်နော်ဒါလေးကလည်းအခုလိုမျိုးပွင့်လင်းရည်ရောက်သွားပြီဆိုလို့ရှိရင်တော့ကျွန်တော်ကားပေါ်မှာလည်းတုံးမယ်အိမ်မှာလည်းတုံးမယ်ဘာလို့တချို့ကြောင့်လည်းကားစီရအားများတဲ့အတွက်ဟုတ်ကဲ့မင်္ဂလာပါဗျာမတ်တွန်းအင်ချွေဟိုကားတွေကစီစားစီအရန်ဟိုဘယ်လိုခေါမလဲဟိုစီကဈေးရမ်းကြီးတဲ့ခါကျတော့အဲကွန်းတွေဘာကြီးမခွင့်ကျင်ကြတော့ဘူးပေါ့နော်မခွင့်နိုင်ကြတော့ဘူးဆိုတာတဲ့ကုန်ကြစရိတ်ကတခြားနေရာတွေမှာမဖြစ်မနေလိုအပ်တဲ့နေရာတွေမှာတုံကြရတာပေါ့နော်ကိုကူးလို့ဒီပန်ကလေးကတော့အစုံလိုက်ပေါ့နော်ဒီကောင်လေးက speed တုံးချက်ပါတယ်ဒီကောင်လေးကတော့ဈေးနှုန်းအနေနဲ့ဆိုရင် 3,000 ချက်ပါနော်ဒါကားဒီပေါ်မှာ secret lighter ထိုးဒါမှမဟုတ်အိမ်ထဲမှာဆိုကျွန်တော်တို့ power နဲ့ထိုးသုံးတော့ဘာလို့သူကဝက်အနေနဲ့ဆိုရင် 3 ဝက်ဝင်ကျင်လောက်ပဲဆွဲတာဗျာကျွန်တော်ကြည့်ကြည့်လိုက်ပါမယ်သူကဝက်ဘယ်လောက်ရှိရလဲ10ဝက်ကိုသူကတစ်လုံးကို10ဝက်ဆိုတော့ကျွန်တော်အခုလက်ရှိဆွဲနေတဲ့ဝက်ဆိုအများကြီးမရှိဘူးဝက်နည်းတယ်နော်အဲ့တော့ဝက်ကလေးတစ်ချက်လောက်ကျွန်တော်ကြည့်ပေးပါလားဒီ power station ရဲ့ဒီတော့ယူသုံးနေတဲ့ဝက်ကလေးအောက်ကနေမာရနဲ့4ဝက်အခုအဝင်ရောပြောတာမဟုတ်ဟမ်အထွက်အထွက်အထွက်ကဒီမှာဘယ်ကြီးမပြတော့ပြအောင်နော်ကျွန်တော်တွေ့ကြည့်တာဘာဝက်ဝက်လောက်ပဲဆွဲနော်ဝက်
ဒီကောင်ကရေပေါင်းတော့သူ့အားသာချက်ကတော့ကျွန်တော်တို့ခု DC နေနဲ့ဆိုရင်တော့ကျွန်တော်ထုတ်တုံးလို့ရမယ်နောက်တစ်ခုကဘာလဲဆိုအခုဆိုလို့ရှိရင်သူကဒါသူ့မှာကူလီစနစ်တွေလည်းကောင်းတယ်ဗျဟိုကူလီစနစ်ကောင်းတာဖြစ်တဲ့အတွက်ကျွန်တော်အာမဂန်နေနဲ့ဆို1 year ပါပါတယ်နော်ဟုတ်တစ်နှစ်အာမဂန်ပါပါတယ်ဒီရေပေါင်းရဲ့ကျွန်တော်တို့900 EN 900ဝက်ရှိတယ်ဘက်တရီ ampere နေနဲ့ဆိုရင်3,900 meter ampere ရှိတယ်ကျွန်တော်တို့power station လေးကိုဝယ်ခြင်းလဲဆိုလို့ရှိရင်တော့ကျွန်တော်တေကူမြန်မာရဲ့ online ဖုန်းနံပါတ်ဖြစ်တဲ့3988344418လေးကိုကျွန်တော်တို့ပတ်ရမရှိဆက်တွေဝယ်ယူနိုင်ပါတယ်เนาะ EN 900 warehouse အနေနဲ့ဆို614 warehouse ရှိတယ်ပြောเนาะကဲဒါဆိုရင်ကျွန်တော်ဒီမှာ marketer 3ချက်ဖောက်ကိုကျွန်တော်ဒီ power station နဲ့တစ်ချက်စမ်းကြည့်မယ်စမ်းကြည့်မယ်ဆိုတော့ဖောက်မှာတော့မဟုတ်ဘူးဟုတ်ကဲ့ပါကုအေးမင်းမင်္ဂလာပါเนาะဟုတ်ကုအေးမင်းမင်္ဂလာပါဟုတ်ကုဝေရန်ရေမင်္ဂလာပါเนาะဖောက်ကြည့်မှာတော့မဟုတ်ဘူးဒါပေမဲ့ကျွန်တော် run ကြည့်မှာเนาะဒါ marketer ကတော့ marketer ရဲ့ဇင်းုံလေးကျွန်တော်ကြည့်လိုက်ပါအောင်ပြီရော M8701 marketer ကတော့ဇင်းုံလေးဟာ2,950เนาะ marketer ကဒီမှာ marketer ရဲ့ကျွန်တော်တို့ original ဆိုတော့ပါမယ်နော်လုပ်ငန်းတုံးဆက်ဖြစ်တော့ကျိုးရှိတယ်ဗျကျိုးတော်တော်ရှိတယ်ပကင်းပေါက်ကတော့ဒီမှာပါနော်ဒါမှကီတော့ပါနော်ကျိုးကအရှိကြီးပဲထိုးကြည့်ပြီးပါတီဝီမီးချောင်းတီဝီနဲ့မီးချောင်း၅ချောင်းလောက်တုံးလို့ရလားအရတာပေါ့ဗျမီးချောင်းက LED လားဟိုဟာလားယိုယိုလားဟိုဟာယိုယိုကျွန်တော်တို့ချုပ်မီးချောင်းလားဗျ TV ရောဘယ်နဲ့လက်မှလဲဗျဟုတ်ဒါဆိုရင်ကျွန်တော်တို့အကျန်းအဖြစ် EcoFlow ကတဲ့ TV 55လားမနဲ့တဲ့ PSI ဘလောက်ဝက်နဲ့ဆိုရမလဲဆိုကျွန်တော်အထက်ပြန်ဆက်ကြည့်ပြပါဘာလို့အထက်နည်းနည်းအလက်ကြီးမဝင်နဲ့လीဩနည်းနည်းဆွဲလောက်အောက်မှာတော့တယ်TV 55လက်မှတ်နဲ့ PSI အတွက်ဆိုရင်တဲ့ဘလောက်ဝက်နဲ့ဆိုအဲ့ဒါဆိုလို့ရှိရင်တော့ TV 55လက်မှတ်နဲ့ PSI နဲ့ဆိုလို့ရှိရင်တော့ long time နည်းနည်းလေး duration တစ်ခုပို့တုံးခြင်းနဲ့ဆိုရင်တော့ကျွန်တော်တို့အာဒီ PS5 ဆိုတော့ဂိမ်းဆက်ကိုပြောတာဂိမ်းဆက်ကိုပြောပါ PS5 အတွက်ဆိုလို့ရင်အဲ့ဒါဆိုရင်အခု web ဒီ web ဘလောက်လောက်တုံးလဲကျွန်တော်တစ်ချက်ပြောပြပါလား totally web ပေါ့နော်သူ initial လောက်မှတုံးတဲ့ web ပေါ့ကျွန်တော်ဟိုကျွန်တော်အကြမ်းများဖြစ် cover ဖြစ်အောင်ကျွန်တော် recommend လောက် suggestion လောက်ရမယ်ဆိုရင်တော့eco flow ရဲ့ river 2 pro လောက်ဆိုရင်တော့ရတယ်ဗျ။အဲ့လောက်ဆိုရတယ်။အဲ့ကောင်ဆို23,300လားမသိဘူး။အကယ်၍ကျွန်တော်တို့ web အတိအကျထွက်တယ် web ကဘလောက်တုံးထားတယ်ပါ냐ဆိုသိတယ်ဆိုလို့ရှိရင်တော့ကျွန်တော်ကောင်းတာတော့ကျွန်တော်ဥမာ web 300ကိုကျွန်တော် web 300နဲ့ recommendation လုပ်လို့ရမလား။ဒါမျိုးတော့ကျွန်တော်တို့ဟိုကလုပ်လို့ရတာပေါ့နော်။ကဲဒါဆိုလို့ရှိရင်တော့ကျွန်တော် marketer ရဲ့ကျွန်တော်ဒါတုံးချက်ပေါ့2,900 နော်ဒီ eco flow ပြောမှာဟော sorry river ရဲ့ power station ပြောတာမဟုတ်နော် power station ကတော့ကျွန်တော်ဒီခု item ဖျက်တဲ့ပြလိုက်စီမှာ item 3ခုပေါ့เนาะကျွန်တော်ခုခြင်ထားတဲ့ marketer ရဲ့3ချက်ပေါက်ကျွန်တော်တို့ M8701 ကျွန်တော်တို့ rotary hammer ပေါ့เนาะကဲဒါဆိုရင်ကျွန်တော်ဆွဲလိုက်တာ web ဘောက်ဆွဲတော့တစ်ချက်ကြည့်ပြီပါတယ်စသူက initial လို့ပေါ့เนาะကျွန်တော် speed အမြင့်ဆုံးနဲ့ကျွန်တော်ဒီဟိုဟာနေရာမှာထားထားတာ web က610လောက်ကြီးဆွဲတယ်ဗျဒါပေမဲ့ဒီကောင်က web 800ရှိတယ်ဟာ web 800ဟာဟိုဒီမှာ web 900ပဲရှိတယ် power station မှာထိုးတုံးတာ overload ဖြစ်ပြီးမရက်ဘူးလားလို့မေးတယ်သူက web 900အထိ600ကျော်လောက်ပဲဆွဲတယ်ပေါ့เนาะ800ဆိုတာကသူကတကယ်ဒီအများဆုံးတုံးလို့ရတဲ့ web ကိုပြောတာဒါပေမဲ့တကယ်စဆွဲတဲ့အချိန်မှာဆိုလို့ရှိရင်တော့800ကကျင်ပါလေကလိမ့်မယ်ဒါပေမဲ့800မကဘူးဆိုပေမဲ့သူက power station တွေရဲ့တဘောတဘာဝက study လုံးက overweight ကိုပေးဆွဲတယ် second အနည်းငယ်တော့ဗောနော်ခုနကပေါ်ဆွဲပြီးပါကျွန်တော်ဟုတ်လေအောက်ကစအောင်ဆွဲပြီးဆွဲဟုတ်ပြီ study လုံးမှာဆိုရင်ကျွန်တော်တို့ကိုစောဝင်းနိုင်မင်္ဂလာပါနော်ဟုတ်study လို့ကိုနိုင်ရင်မင်္ဂလာပါနော် study လို့မှာသူက over web ပေါ့နော်သူ့မှာအောက်ကိုထုတ်ပေးနိုင်တဲ့ web တည်းပို့ပြီးတော့ဆွဲတယ်ဒါပေမဲ့ normal လို့ပြန်ရောက်လာတဲ့အချိန်မှာဒီကောင် web သူ့ရဲ့ original state ကမှာဆိုရင်800 web လို့ရေးထားတယ်ဆိုပေမဲ့တကယ်ဆွဲတဲ့အခါမှာသူက600ကျော်လောက်ပဲဆွဲတယ်အဲ့ဒါကြောင့်ကျွန်တော် power station နဲ့တွဲနေတယ်
ဒါဆိုရင်တရားတရားလိုက်စင်းမှာဆိုရင်အခုဒီကောင်လေးကဒီကားတွေဘာတွေပေါ်မှာဒီပါဝါဘန်နဲ့ပဲဖြစ်ဖြစ်ဒီစီနဲ့ပဲဖြစ်ဖြစ်သုံးလို့ရတယ်ပန်ကာလေးတွေကတော့ကျွန်တော်တို့ဈေးနှုန်းအနေနဲ့ဆိုလို့ရှိရင်တော့3000အတိပါဒီမာဂီတာရဲ့3ချက်ဖောက်ကတော့2900နဲ့5000ချက်ပါနော်ဒီကျွန်တော်တို့ယူပေါင်းကထုတ်တယ် EN 900 900ပဲရှိတယ်ပါဝါစတေရှင်ကတော့14,000-4,500ချက်ပါနော်ကဲတရားတရားလိုက်စေးဆိုတော့လူရင်းတူရှင်ပဲတွားတာပေါ့နော်ဒါဆိုရင်ကျွန်တော်ထပ်ပြီးတော့ဝယ်လို့ရတဲ့နေရာကိုထပ်ပြောပေးမယ်နော်ကျွန်တော်တို့ဝယ်လို့တရား TV ကားတဲ့125ဝယ်တဲ့ဖန်ချောင်းတစ်ချောင်းက25ဝယ်ပါခင်ဗျာတဲ့အဲဆိုရင်အဲ့နှစ်ခုပဲတုံးပါလားမိချောင်းကဘယ်နှချောင်းရှိရလဲမသိဘူးဗျာမိတာ5ချောင်း25ဝယ်5ချောင်းနော်အဲ့ဒါဆိုရင်တော့ကျွန်တော်တို့နေထူးနိုင်လာမန်တွားပြီအဲဟုတ်ကဲ့ပါနေထူးနိုင်လာမန်တွားဒီကျေးဇူးအများကြီးတင်ပါတယ်ကိုနေထူးနိုင်ရေဖေးရ200နဲ့စိတ်အဲ့ဒါဆိုရင်300ဝယ်လောက်တုံးလဲရတယ်ဗျာ300ဝယ်လောက်ဆိုလို့ရှိရင်9,500အကယ်၍ကိုပို့ပြီးတော့ကိုကလောင်းတိုင်းတုံးနေတယ်ဆိုတော့ကျွန်တော်ကအကြံပြုပါတော့မထူးဝယ်မဝယ်လဲကျွန်တော်တို့ River 2 Pro ဝယ်ပေါ်လိုက်ပေါ့တကယ်လို့ဥမာ River 2 Pro က800ဝယ်ဗျာအခုဒီကျွန်တော်ကူပြနေတယ်14,500 14,400တန်က900ဝက်900ဝက်ဆိုပေမဲ့လည်းခုန900ဝက်ဆိုမဲ့သူထဲမှာပါတယ်ဘက်ထရီအမ်ပီယာက3,920မီတာအမ်ပီယာပါတယ်ဝက်ဟာဝါကတော့ကျွန်တော်တို့614ဓာတ်တမဝက်ဟာဝါပါတယ်ဗျာเนาะဒါဆိုရင်ကျွန်တော်တစ်ချက်ပြန်ပြောပြပါမယ်အခုဒီကောင်ယူကောင်ကထုတ်တယ် EN 900ဝက်ရှိတယ်ဘက်ထရီအမ်ပီယာအနေနဲ့ဆိုရင်3,920ဝက်ဟာဝါအနေနဲ့ဆိုရင်614ဓာတ်တမ4ဝက်ဟာဝါရှိတယ်အားတွင်းမဲ့ဆို0-100ကိုတန်တာရီနဲ့မိနစ်40လောက်ပဲတွင်းရတယ်။ Power Station ကတော့ဈေးနှုန်းက14,450ပါ။အာမခံအနေနဲ့ဆိုတစ်နှစ်ပါပါတယ်။အပေါ်မှာကျွန်တော်တို့တန်းဝက်ဒီပန်ကာနှလုံးဒီကျွန်တော်ကားလေးပေါ်မှာပဲဖြစ်ဖြစ်အိမ်ထဲမှာပဲဖြစ်ဖြစ်ကျွန်တော်ပန်ကာလေးတွေ Power Bank လေးနဲ့တွဲပြီးတော့တုံးကျင်နေဆိုရင်တုံးလို့ရတဲ့ဒီကျွန်တော်တို့ဒီ DC ဟိုဒီပန်ကာလေးပေါ့နော်ဒီဒီကျွန်တော်တို့တန်းဝက်ရှိတဲ့ပန်ကာကိုကုလုံရဲ့ပန်ကာလေးဆိုလို့ရှိရင်ဈေးနှုန်းက3000အထိပါ။နော်အုတ်ဖောက်အုတ်ဖောက်ကန်ကဘယ်လားအုတ်ဖောက်ကန်က2,950ပါနော်မာကီတာအစစ်စစ်နော်လုံးဝမာကီတာအစစ်ပါနော်လုံးဝမာကီတာရဲ့ original pad တွေအကုန်ပါတယ်နော်ဝက်ကတော့600ကျော်လောက်ပဲဆွဲတယ်ဒါပေမဲ့ဒီကောင်ကထုတ်ပေးနိုင်တာကဝက်900ဒီဆက်ကဝက်800ဒါပေမဲ့တကယ်တမ်း initial လုံးမှာ study လုံးမှာတော့များတာပေါ့နော်ဝက်ကများတယ်သုံးတာများတယ်ဒါပေမဲ့အာတကယ်သူ initial လောက်ကြ initial ဒီ normal လောက်ပြန်ရောက်သွားတဲ့အချိန်မှာဝက်600ကျော်လောက်ပဲဟုတ်ကဲ့ mam ကိုမျိုးညင်းယူမယ်ဟုတ်ကဲ့ပါကျေးဇူးအများကြီးတင်ပါတယ်နော်ဒီကောင်လေးက2,950ချက်ပါနော်မာကီတာရဲ့3ချက်ဖောက်ပါနော်ဟုတ်ကဲ့ဝယ်ယူအားပေးရောက်ချင်းစီရအောင်လေကျေးဇူးအများကြီးတင်ပါတယ်ကျွန်တော်နှစ်ရက်တစ်ပြက်လိုက်ဈေးတော့ဒီလေကျော်ပေကျော်တော့မရှိတော့ပါဘူးကျွန်တော်ကဈေးတယ်ဖြစ်တဲ့ခါကျတော့ဟိုအဲ့လေကျော်ပေကျော်ရှိပြီးစကားမပြောမနေနိုင်တဲ့ယောဂါတော့ရှိတယ်အဲ့ဒါဒုက္ခပါပဲဗျာနော်ကဲဒါဆိုလို့ရှိရင်တော့ကျွန်တော်တို့မာကီတာရဲ့3ချက်ဖောက်ပဲဖြစ်ဒါမှမဟုတ်လို့ရှိရင်လည်းကိုကုလုံရဲ့ဒီကျွန်တော်တို့ဟိုဟာပါဝါဘန်နဲ့တွဲတုံးလို့ရတယ်တန်းဝက်ဖန်နှလုံးတို့နှလုံးတွဲဖန်ပဲဖြစ်ဖြစ်ဒါမှမဟုတ်လို့ရှိရင်လည်းဒီယူပေါင်းရဲ့ကျွန်တော် EN 900 pure side way ထက်တယ်ပါဝါစတေရှင်လေးပဲဖြစ်ဖြစ်ဝယ်ယူခြင်းနဲ့ဆိုလို့ရှိရင်တော့တဲကွန်မြန်မာရဲ့အယောင်ပြကန်းဖြစ်တဲ့အမှတ် 24 စီမှာကြည်ကြည်လန်ကျွန်တော်လည်းနေပြည်လန်ကြစံချောင်းမြို့နယ်ရန်ကုန်မြို့ပါဖုန်းနံပါတ်ကတော့3988344410ကိုပိတ်ရမရှိဆက်တွေ့ဝယ်ယူလို့ရပါတယ်နော်အကယ်၍ Viber နဲ့ Amazon ဆက်သွယ်ဝယ်ယူခြင်းနဲ့ဆိုလို့ရှိရင်တော့တဲကုံမြန်မာရဲ့ Viber ဖုန်းနံပါတ်ဖြစ်တဲ့399-0000-0001 399-0000-0009နဲ့399-0000-0006တို့ကိုလည်းဆက်သွယ်ဝယ်ယူနိုင်ပါတယ်เนาะအကယ်၍ကျွန်တော်ဟိုဓာတ်ရိုက်ဆက်သွယ်ပြီးဝယ်ယူခြင်းနဲ့ဆိုလို့ရှိရင်တော့ကျွန်တော်ရဲ့ဖုန်းကတော့399-448-0096ဖြစ်ပါတယ်เนาะမဟုတ်ဘူးဗျာကျွန်တော်တို့ကဓာတ်တွေကိုမမေးမနဲ့ကိုယ့်ဘာနာကိုပဲဒီ website ကနေကြည့်ခြင်းနဲ့အပစ္စည်းတွေဒီ demonstrate video တွေကို YouTube မှာကြည့်ကျင်နေဆိုရင် Telecom Myanmar ရဲ့ website link က www.telecommyanmar.com ဖြစ်ပြီးတော့ Telecom Myanmar ရဲ့ YouTube link ကတော့ Telecom Myanmar True and Missionary ဆိုပြီးတော့ကျွန်တော်တို့ဟို YouTube မှာရှာကြည့်လို့ရပါတယ်เนาะ
YouTube မှာဆိုလို့ရှိရင်လည်းကျွန်တော်တို့ဗီဒီယိုတွေကိုကျွန်တော်တင်ပေးထားပါတယ်။ဘာလို့ YouTube မှာကြတော့ဒီ product ဗီဒီယိုတွေကိုတရားရှင်းပြထားတဲ့ဗီဒီယိုတွေအနည်းငယ်ရိုက်ပေးထားတဲ့ဗီဒီယိုတွေ demonstrate လုပ်ထားတဲ့ဗီဒီယိုတွေကိုကျွန်တော်တို့ကနေ့ဒီ update လုပ်ပေးထားတာဖြစ်တဲ့အတွက် website မှာဆိုလို့ရှိရင်လည်းကျွန်တော်တို့ YouTube link နဲ့ချိန်ပါတာချိန်ပေးထားတာဖြစ်တဲ့အတွက် website ကိုဝင်လိုက်ရင်လည်းကျွန်တော်တို့ကပုံနဲ့ရတစ်စင်းပုံရဲ့နောက်မှာ link လေးတွေရှိတယ်။အဲ့ link လေးရန်ဒီတွားလို့ရပါတယ်နော်။ကဲဒါဆိုလို့ရှိရင်တော့ဒါဆိုလို့ရှိရင်တော့ကျွန်တော်ရဲ့ဒီ clear ပြက် license လေးကိုဒီမှာပဲအဆုံးတက်ခွင့်ပြုပါခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်